မောင်မဲနေရပဲဒါဖုန်းက flash မိဖွင့်လာလို့ဒီမျက်နှာကြီးကိုမြင်နေရတာဒီမျက်နှာကြီးကကနခါးတွေလိမ့်တာပေါ့နော် universe လိုပဲလေးတက်မလားကျယ်ပွင့်လေးတွေမျက်နှာပေါ်မှာပြီးကျယ်တွေပြကျင်တာဒါပေမဲ့ဖုန်းကမျက်လုံးတော့မဖမ်းနိုင်ဘူးပြင်မှာတကယ်မျက်လုံးနဲ့ကြည့်လိုက်လို့ရှိရင်တော့ကျယ်တွေအများကြီးပဲကျယ်တွေအများကြီးပဲလာမင်းတော့မတွေ့ရဘူးကြည့်ရတာလာပြင်းနေပြီးသွားပြီဆိုတော့လာကွယ်နေကိုသွားနေပြီးတော့လာမင်းကပြောက်ဒါပေမဲ့ကျယ်လေးတွေရှိသေးတယ်အော်တန်ဒီမှာတွေ့လားမလက်ညှိုးထိုးထားတဲ့ထိတ်ကလေးကိုကြည့်လိုက်ဒီမှာကျယ်တစ်လုံးနောက်ဘယ်နေရာရှိသေးလို့ကျယ်တွေမြင်ရတဲ့နေရာဖုံးမှာပေါ်တာလိုက်ရှာတာတွေးတော့ကျွန်တော်သိလို့ရှိရင်တော့ဒီမြင်နေတွေ့နေရတဲ့ကျယ်တွေရှိတဲ့နေရာကိုသွားမှာမဟုတ်ဘူးဒီထက်ကြော်လွန်တဲ့နေရာကိုသွားမှာမမြင်ဘူးမတွေ့ဘူးတဲ့နေရာကိုသွားမှာဘလို့ဆိုတော့ဒီပါပီနာလေးမှာရှိတဲ့ကျယ်လေးကိုအပွားကြည့်ရတာကျယ်လားဂျိုလားတော့မသိဘူးတေချာကြည့်အောင်ဂျိုဖြစ်ဖို့များမယ်ကားတွေဖြတ်မောင်မဲနေပါလေဆိုမှကားတွေကဖြတ်အမောင်ထဲမှာလာပြီးတော့အမောင်ရတာခံစားပါတယ်ဆိုမှကားတွေကဖြတ်စိုက်ကယ်တွေကဖြတ်နေ Okay anyway ဒါလည်းဖြစ်လူခေတ်ရတာအရန်ထူးဆန်းတယ်